Today Channel ကိုကြည့်ရှုအားပေးနေကြတဲ့မြောက်သူများအားလုံးနဲ့မင်္ဂလာပေါင်းနဲ့ပြည့်စုံပါစေရှင်။မြောက်သူများရှင်တုံးလို့ Skype Today Channel ကနေတာအပတ်စဉ်ရခုထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်ကောင်းများစွာနဲ့မှအစီအစဉ်တစ်ခုဖြစ်တဲ့မင်္ဂလာတရားမင်္ဂလာစာအစီအစဉ်ကိုတင်ဆက်ပြီးတော့မှဖြစ်ပါတယ်။ဒီစီစဉ်မှာဆိုရင်တော့ဒီတစ်ပတ်အတွက်တိမတ်ဖွေရာသာသနိယကထာအပိုင်း161ကိုရွှေရုံစီရောနိကေငါရဲ့ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်အတွင်းရမှုဖြစ်တဲ့ဆရာဦးစန်းလင်းဆင်ကြောင်းနဲ့ဒါတွေ့ဆုံမင်းနဲ့တင်ဆက်ပြီးတော့မှဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဆရာအဲ့တော့ဒီတစ်ပတ်မှာပေါ့နော်ဒါမင်းညံ့ထားတဲ့မိန်းကောင်ကတစ်ခုရောက်ရှိနေပါတယ်ဆရာအဲ့တော့ပထမမိန်းကောင်လေးကိုတော့ဖတ်ပြချင်ပါတယ်အဲ့တော့ပထမဆုံးမိန်းထားတာကတော့ဒါဥဝနာထွန်းပေါ့နော်သူကတော့ဒါနေပြီးတော့တပြေကုန်းစီမှာနေထိုင်ပါတယ်တဲ့အဲ့သူမိန်းထားတာလေးကတော့ဆရာဦးစန်းလင်းခင်ဗျာတဲ့ကုသိုလ်တရားကိုပြုလုပ်ခဲ့တော့လည်းပဲအကုသိုလ်ဖြစ်တယ်တဲ့ကုသိုလ်ကြောင့်အကြာကတာဖြစ်တယ်ဆိုတော့ဒါပဋ္ဌံပါဠိတော်မှာပါဝင်တဲ့အကြောင်းအရာတွေမှာသိကျင်မိတဲ့အကြောင်းကတော့အကုသိုလ်ပြုလုပ်မိရင်လည်းကုသိုလ်ဖြစ်တယ်ဆိုတာမျိုးရှိပါလားတဲ့အကယ်၍အဲ့လိုရှိတယ်ဆိုလို့ရှိရင်အဲ့ဒီအကြောင်းအရာမျိုးဒါဖြေပေးပါဆရာလည်းဆိုတော့မိထားတာဖြစ်ပါတယ်ဆရာအဲ့တော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့လည်းဖြေချပေးပါဦးရှင်ပဋ္ဌံဒေသနာတော်နဲ့ပတ်သက်ပြီးမေးရအောင်နော်ဟုတ်ကဲ့အဲ့တော့ပဋ္ဌံဒေသနာတော်ကအနန္တနေရသမန္တပဋ္ဌံလို့ပါတော့အမတန်နေနေအကျယ်လေးကျယ်ပြန့်နေဒါကြောင့်ပဋ္ဌံဒေသနာတော်ကိုသင်ယူဖို့ပဲဖြစ်စီပေါ့နော်ဟိုနာယူဖို့ပဲဖြစ်စီချင့်ကတဲ့ကမှာမိဒမာပေါ့မိဒမာအခြေခံဝန်တာရှိဖို့လိုတယ်ဓမ္မဒါကအာရမဏပစ္စည်းလားဥပနိစ္စံပစ္စည်းလားအမျိုးမျိုးခွဲတာတော့ပေါ့နော်အဲ့တော့ပဋ္ဌံသရာအတူတူပြောရင်တော့ပဋ္ဌာနာအကြောင်းလိုပါတယ်အဲ့တော့အကြောင်းနဲ့အကျိုးမှာလောကမှာအကြောင်းတရားကပုံပြီးကြည့်ကြတာပေါ့အကြောင်းတူတဲ့နေရာမှာသာမဏေအကြောင်းပါဠိကအကြောင်းကိုဆိုလိုဘူးပေါ့နော်ဒီကအကြောင်းပဋ္ဌာနာအကြောင်းခိုင်မာတဲ့အကြောင်းပေါ့အဲ့လိုအကြောင်းတရားသာခိုင်မာတယ်ဆိုရင်အကျိုးတရားသာဖြစ်ရတယ်ငယ်ပဲဒီတော့ဒီနေရာမှာသူကကုသိုလ်နဲ့အကုသိုလ်နှိုင်းချိန်ပြီးမေးတယ်မေးတဲ့အခါမှာနည်းနည်းလေးပြည့်စုံအောင်သူကဟိုနှိုင်းချိန်ပြီးတော့ပြောမှရမယ်သူကအကုသိုလ်နဲ့ပတ်သက်ပြီးမေးတာအကုသိုလ်ပြုပြီးတော့ကုသိုလ်ဖြစ်တာရှင်းတယ်လားပေါ့နော်အဲဒီမျိုးကနည်းနည်းတော့ဟိုဆန်းတယ်လို့တော့ရှိတယ်ဟိုဖြစ်တဲ့ဆိုရင်လည်းဒါလူမိုက်အပိလို့ဖြစ်တာပေါ့နော်တိုးတော်လည်းပဋ္ဌာန်းညစ်တာမှာဖြစ်ပါတယ်အဲဒါကိုထင်ရှားအောင်ကျွန်တော်အခုမှလေးနဲ့ပြောမယ်ထင်ကြုံမယ်ပထမဦးဆုံးကတော့ဒီကကုသိုလ်ကိုရင်ပြောမယ်။ကုသိုလ်ကြောင့်ကုသိုလ်ဖြစ်တယ်။ကုသိုလ်ကြောင့်အကုသိုလ်ဖြစ်တယ်နော်။ကုသိုလ်ကြောင့်ပြန်ပြန်ဖြစ်တယ်။ဒီကိလေသာချက်လို့ပေါ့။အဲ့တော့ကုသိုလ်ကကုသိုလ်ကိုခြေစင်းပြုတယ်။ကုသိုလ်ကအကုသိုလ်ကိုလည်းခြေစင်းပြုတယ်။ကုသိုလ်ကပြန်တော့လည်းခြေစင်းပြုတယ်။ဒါကိုထင်ရှားအောင်ပြောရင်နံပါတ်၁ကုသိုလ်ကကုသိုလ်ကိုခြေစင်းပြုတာ။ဥပမာပြောရလို့ပြဒါနတစ်ခုပြုလုပ်မယ်။ဒါနကုသိုလ်ပေါ့။အဲ့ဒါလိုပြုလုပ်တဲ့အခါမှာဒါနမှာဘာလို့ဘယ်ကိစ္စပဲဖြစ်ဖြစ်ပြုလုပ်မယ်လို့ဆိုရင်လုံးဝမှားလို့ခေါ်တယ်။ရှိကနေကျူတင်ဖြစ်သွားတဲ့သဘောတရားလေးကလက်ကနေဖြစ်တာပေါ့နော်ဟုတ်ကဲ့ဘယ်လိုဥမာလို့ဥမာကြည့်ရဲအဲ့သဘောတရားကြီးငန်းလုံးလို့တော့မသိရဘူးနော်အဲ့တော့အဲ့ဒီခါလေးကိုပါလဲစေတနာလို့ခေါ်တယ်စေတောတိုက်တွင်းပြန်ပေါ့အဲ့ဒီစေတနာဒီပြင်းနေကြမယ်ဒါနမှပြောမယ်ဆိုရင်ဒါနတစ်ခုပြုမယ်ဆိုရင်ရှိပါဘယ်လိုပြုမလဲဘယ်လိုကိုလုပ်မလဲဘာလုပ်မလဲဘယ်ချိန်လုပ်မလဲပေါ့အဲ့ဒါအဖြစ်ကိုကြည့်ရတယ်ဒါကိုသင်ချောင်းပြောရင်ဒါနတဲ့စင်ပြောရင်ပုပ္ပစေတနာခေါ်တာပေါ့နော်ဟုတ်ကဲ့လူ့ပြည်မှာကျုပ်ဖြစ်တာဒါလည်းကုသိုလ်ပါပဲအဲ့လိုဖြစ်ပြီးရကမှာဘယ်အချိန်မှာတည်းကိုဘယ်လိုပဲတည်ရှိလူမယ်လို့ပြီးသွားတာနဲ့အကောင့်ထဲပေါ်တဲ့ကမှာမုံသားစီနာပေါ့လေလွတ်စေလူစေပေါ့နော်ဒါနာအောင်မြင်သွားတယ်ပေါ့အဲ့လိုအောင်မြင်သွားပြီးတဲ့နောက်မှာဖြစ်ပြီးသားတဲ့နောက်မှာမိမိပြုခဲ့တဲ့ဒါနာကိုပဲပြန်ပြီးဆင်ခြင်တဲ့ကဝမ်းမြောက်စရာဖြစ်ရတယ်နော်ဘယ်စရာတော့ယူပြုခဲ့တယ်ဘယ်ချီတော့ယူခဲ့တဲ့စာကြီးတွေအဲ့ဒါကိုအပ္ပရာစီနာခေါ်တယ်အဲ့ဒီသုံးခုစလုံးကိုကြည့်ရင်ဘုကိစ္စတစ်ခုတည်းမှာပဲကုသိုလ်ကိုအကြောင်းပြုပြီးတော့ကုသိုလ်ကြီးဆက်ပြသွားတာနော်ကျေးဇူးပြုသွားတယ်ခေါ်တာပေါ့ပထမအဦးဆုံးကတော့ဒါနာဒီပူတော့ဟိုကုသိုလ်တရားကပစ္စည်းတရားခေါ်တာပေါ့အကြောင်းတရားပေါ့အဲ့ဒါကိုပြန်ချင်းချင်းပြီးတော့ဆက်ပြရတဲ့ကုသိုလ်ကပစ္စည်းဥပ္ပတ္တိတရားပေါ့အကျိုးတရားပေါ့နော်ဒါကြောင့်ကုသိုလ်ကကုသိုလ်ကိုအာရမဏပစ္စည်းအနေနဲ့ကျေးဇူးပြုတယ်ဒါကကုသိုလ်ကအကုသိုလ်ကိုကျေးဇူးပြုတယ်လားလို့မင်းပြုပြန်တယ်ဒီဒါနာဝယ်မှုပြီးပြောမယ်အလူဒါနာတစ်ခုလုပ်တယ်လုပ်ပြီးသွားတဲ့အခါမှာကနလိုမျိုးကုသိုလ်မဖြစ်ဘူးဟိုသူကလုံနေစင်မှာပဲငါလိုလူတွေကိုရှိနိုင်တာပေါ့ငါမလိုလူနိုင်တာပေါ့တန်တဲ့လူတွေကတော့လူနိုင်မှာမဟုတ်ဘူးလို့အဲ့ဒီလိုမျိုးအတွင်းမျိုးတွေနဲ့ဝင်ပြီးတော့ဖြစ်သွားတယ်လို့ဆိုရင်သူကဒါနဆိုတဲ့ကုသိုလ်ကိုအကြောင်းပြုပြီးမာနပြီးတော့ဝင်တယ်နော်ထောင်သွားခြင်းပေါ့အဲ့ဒီမာနဝင်လိုက်တဲ့အခါမှာမာနပြီးအကုသိုလ်တရားဖြစ်တယ်ဒါကြောင့်ကုသိုလ်ကိုလုံလုံရတဲ့ကုသိုလ်ဖြစ်သွားတော့အကုသိုလ်ကုသိုလ်ကိုအကြောင်းပြုပြီးတော့အကုသိုလ်ဖြစ်တယ်အဲ့ဒါပါလေအာရမဏပစ္စည်းနဲ့ပြန်ဆင်ခြင်းတဲ့အခါမှာတို့ဒီအရင်မူရင်းတစ်မျိုးပေါ့မာနပဲဒီတော့ကုသိုလ်ဆိုတာဒါနမှမဟုတ်ဘူးသီလလည်းဒီတိုင်းပဲ
မိဆောက်တည်တဲ့တရားမိသားစင်တဲ့ဥကိုအကြောင်းပြုပြီးတော့မှန်ဝင်တယ်သဘောကိုသိစေတယ်မာနတွေကိုထူတယ်ပေါ့အဲအဲ့လိုဖြစ်လာရင်ငါဖြစ်ပါစီလားအများဆုံးဆောက်တာဟာဒီဘုသမံကတည်းလားမင်းတို့လူတွေကငါပါစီလားမင်းမဟုတ်ဘူးလောက်တာတော့ကုသိုလ်ပဲအမှန်နာပဲသို့တော်လည်းအဲ့ဒီမှာသူရင့်မှုသွားတယ်ပေါ့မသိတာရဲ့စင်တဲ့ဥကိုရင့်မှုတယ်အဲ့ဒါတော့သိရခက်တာပေါ့အဲ့တော့ဒါဟာသီလနဲ့တူညီကြတာပဲဒါကိုသီလမတားလို့ပြောတယ်အဲ့ဒါဒါနတို့ပြုလုပ်တယ်ပြုလုပ်တဲ့အခါမှာအဲ့ဒီဒါနကိုပဲဝမ်းမြောက်ဝမ်းသာမဖြစ်ဘဲနဲ့ပေါ့နော်အဲ့ဒီဒါနကိုကြောင်းပြုပြီးတော့ဒီလိုဒါနမျိုးသူများတွေမလုပ်နိုင်ဘူးငါမလုပ်လို့မနိုင်တာပေါ့နော်ငါလိုလူတကူရှိလာဖို့ဒီလိုမျိုးအတွေးတွေဝင်သွားရင်မာနဖြစ်တာပေါ့ဒါနကိုကြောင်းပြုမာနသည်အခုနေတရားနေတယ်တော့မသိနေရှင်းနေဟာပေါ့နော်ဒါကြောင့်ခုနကလိုဝမ်းမြောက်နိုင်တဲ့ဆိုရင်တော့ဥဒုပေါ့ဝမ်းမြောက်နိုင်မဲနဲ့အဲ့ဒီပုံမှာမာနထပ်ဖြစ်တဲ့ဆိုရင်အခုလိုပြုတဲ့ဒါနကပစ္စည်းကဥဒုပါအကြောင်းတရားနော်ပစ္စည်းဥပ္ပံကဖြစ်တဲ့အကျိုးတရားကမာနတရားအကုသိုလ်တရားဖြစ်သွားတယ်။အဲတော့ကုသိုလ်ကအကုသိုလ်ကိုကျေးဇူးပြုအာယုံပြုရင်မှားပြီလို့နော်ပြုတယ်။ထိုနည်းပြုသွားပဲဒါနဖြစ်စေသီလဖြစ်စေဘာဝနာဖြစ်စေကုသိုလ်လုပ်ငန်းတွေပဲ။သီလစောင့်တည်တဲ့ဆိုလည်းမိမိစောင့်တည်တဲ့သီလသီလစင်ကြယ်မှုကိုအကြောင်းပြုပြီးတော့ဟောပရိသတ်တသီလနိတ္တယပိဋိပါမောဇာဥပ္ပဇ္ဇတိထပ်ပြီးကောင်းမှုကုသိုလ်ဖြစ်ပဲပညာဖြစ်ရမယ်ဆိုတာမဖြစ်ပဲနဲ့အဲဒါဒီသီလပေါ်မှာရှင်မှုသွားတာပေါ့နော်။ရှင်မှုသွားပြီးတော့သီလစင်ကြယ်မှုကိုချွဲပြီးတော့သီလမတားဆိုရဲဒီမူရင်းဖြစ်တဲ့မာနဖြစ်တဲ့အဲ့ဒါဆိုရင်လည်းကုသိုလ်ကအကုသိုလ်ကိုခြေပြုပြုတာပဲဘာဝနာတရားအထုတ်တယ်ကမ္မဋ္ဌာန်းတရားအထုတ်တယ်ဥပဒါယသမာဓိအပ္ပနာသမာဓိတွေရတယ်ဈာန်တွေရတယ်အဲ့ဒီဈာန်ပေါ်မှာယူမှုသွားတယ်ယူမှုသွားတယ်ဆိုရင်ဈာနမတပေါ်တယ်မာနဖြစ်သွားတာပေါ့နော်ယူမှုခြင်းဒါကကုသိုလ်ပြုရတဲ့အကုသိုလ်ဖြစ်သွားတာကုသိုလ်ကကုသိုလ်ပြီးရင်ကုသိုလ်ကအကုသိုလ်ပြီးရင်ကုသိုလ်ကဖြစ်ရတာတလောကလုံးမှာတော့ဒီသုံးခုပဲရှိတယ်ကုသလဓမ္မအကုသလဓမ္မအပြာဓမ္မအပြာဓာတ်ကိုကျေးဇူးပြုတယ်ဆိုတော့ဘုရားရဟန္တာကြီးပေါ့ဥပမာပြောရင်အဲ့လိုပဲဘုရားရဟန္တာတွေလည်းထူတာပဲသင်္ကန်းထူတာရှိတာပဲဘုရားရဲ့ရှင်သာရိပုတ္တရာကိုထူတာရှိတာပဲရှင်သာရိပုတ္တရာရဲ့အချားကိုထူတာရှိတာနောက်ပြီးတော့တရားတွေခေါ်တာဒါတွေကပုံရိပ်ကိရိယာကုသိုလ်လုပ်ငန်းတွေဖြစ်တယ်သို့တော့အဲ့ဒီကုသိုလ်လုပ်ငန်းတွေအကြောင်းပြုပြီးလုပ်တော့လေဘုရားရဟန္တာတွေဆိုတာကသူတို့ရဲ့စိတ်တန်တန်အစဉ်မှာကိရိယာပဲဖြစ်တယ်ကိရိယာဇောပဲဖြစ်တယ်ဟိုတမန်တွေလို့ကုသိုလ်ဖြစ်တဲ့အကုသိုလ်ဖြစ်တဲ့မဟုတ်ကိရိယာပဲဖြစ်တော့ကိရိယာဆိုတာကဘုရားကတည်းကလားကုသိုလ်အကုသိုလ်ကလွတ်နေတာပေါ့နော်အဲ့တော့ဘုရားကတည်းဆိုတာဒီဘက်ဘုရားကတည်းရှိတယ်ကိရိယာဘုရားကတည်းရှိတယ်ဘုရားယန္တာတွေကကိရိယာဘုရားကတည်းဖြစ်တယ်ဒါကြောင့်ဒီနေရာမှာပြုလုံးကတော့ကုသိုလ်ဘုရားယန္တာတွေတွေကတော့ဖြစ်ပေါ်လာတာကကျေးဇူးပြုသွားတာကဘုရားကတည်းကိရိယာဇောလေးဖြစ်သွားတာပေါ့နော်အဲ့ဒါကကုသိုလ်နဲ့ပတ်သက်ပြီးသုံးချက်အဲ့ဒါလေးကိုသဘောပေါက်လာတဲ့ဆိုရင်ဟိုဘက်အကုသိုလ်ဘက်ကိုဟိုကျွန်တော်ဖြေလို့ရပြီဒီမေးတာအဲ့တော့အကုသိုလ်မှာလည်းထုံနေတွေ့သွားလာမယ်အကုသိုလ်ကအကုသိုလ်ကိုအကုသိုလ်ကကုသိုလ်ကိုအကုသိုလ်ကအပြာတာကိုကောင်းပြီအကုသိုလ်ကအကုသိုလ်ကိုဆိုတာပါလဲလူတယောက်ကဒုစရိုက်လုပ်ငန်းတွေလုပ်တယ်အကုသိုလ်လုပ်ပြီးတဲ့အခါမှာအဲ့ဒီဒုစရိုက်ကိုသူပြန်ပြီးတော့ပြန်ပေါ်လာတဲ့တတိယမိတိုင်းနောင်တရတယ်နောင်တရတော့ငါတော့ကျူမိလေခြင်းမောနောင်နောင်တတစ်ပိုင်းရတယ်စာတကားနဲ့ပြောရင်ကုက္ကုစာတို့ဝိပရိဒါနာခေါ်တာပေါ့အမှန်တော့မကောင်းဘူးလေအဲ့ဒီကုက္ကုသဆိုနောင်တတပံပူပန်တယ်ဝိပရိဒါရဆိုပြမန်းချင်းရဲ့အဲ့လိုဖြစ်တဲ့ဟာကအကုသိုလ်ဖြစ်တယ်ကုက္ကုသဒီအကုသိုလ်တရားဝိပရိဒါရဒီအကုသိုလ်တရားအဲ့တော့ဟိုတင်ကပြုကုန်ကလည်းပဲဒုစိုက်တရားကအကုသိုလ်အဲ့ဒါကိုပြန်ဆင်ကြည့်ပြီးနောင်တတပံပြန်လဲပူလောင်တာကလည်းအကုသိုလ်တရားဒါကြောင့်ဒါဟာဟိုကုက္ကုသဆိုမဖြစ်ရဘူးလို့ပြောတာလေနော်ဖြစ်ခဲ့တဲ့ဟာအဲ့တော့အကုသိုလ်ကအကုသိုလ်ကိုကျေတိပြုသွားတာပေါ့နော်ပထမဒုစိုက်ကတစ္စည်းတရားပေါ့အကုသိုလ်တစ္စည်းတရားအဲ့ဒါကိုပြန်ပြီးနောင်တလက်ကံပူပန်ပြီးတော့ဖြစ်နေရတာကအကုသိုလ်တရားကဖြစ်စုပ်ပန်နေရတယ်။အပြင်လုံးအကုသိုလ်ကြီးပဲဖြစ်သွားတယ်။နောက်အကုသိုလ်အကြောင်းပြုပြီးအကုသိုလ်ကြီးဖြစ်တယ်။ဒါလိုမှမဟုတ်ရင်ကိုယ်ကံကုန်ခံစားတယ်ပေါ့ဗျာ။အဲ့ဒါလေးကိုပြန်တွေးပြီးတော့တာယာပြီးတော့ပြောပြီးတော့ကြည်ညူးနေတယ်ပဲ။ကာမိစ္ဆန္ဒနိဗ္ဗာန်ဖြစ်တာ။အဲ့ဒါလည်းအကုသိုလ်ကအကုသိုလ်ကိုခြေတည်ပြုတာပဲနော်။နောက်တစ်ခါသူမိတဲ့နေရာရောက်ပြီးအကုသိုလ်ကကုသိုလ်ဟုတ်ကဲ့ပြောရတော့အကုသိုလ်ဒါပေမဲ့ကုသိုလ်တွေဖြစ်သွားတယ်ဆိုတော့မျက်စိလည်းပြန်ဖြစ်တော့ဆန်းတယ်လို့ဟိုလူမိုက်အားပေးတယ်လို့ဖြစ်တယ်အမှန်တော့ပဋ္ဌာန်းကိုဒီနာနားလည်ရင်မျက်စောပြရခြင်းပဋ္ဌာန်းဒီနာအမတန်ကြည့်ဝန်းတော့နော်အကုသိုလ်ကနေပြီးတော့ကုသိုလ်ဖြစ်တယ်ဆိုတဲ့လို့ဥပမာတွေ့ရရင်ပဲလုပ်ခဲ့တယ်ဟုတ်လူတက်ခဲ့တယ်ပြောရလို့အဲ့ဒီသူတက်ခဲ့တဲ့ပါဏတိပါဏဆိုတဲ့တွေ့ရခြင်းကိုသူကပြန်ပြီးတော့ဆင်ခြင်မိတယ်တတိယမိတယ်ပေါ်လာတယ်ဆိုရင်သူကဘာဖြစ်လဲဆိုတော့တတိတံမွေကဖြစ်တယ်ခုနကတော့နောင်တဖြစ်တာပုဂ္ဂုဇနောင်တတကံပူပန်တာသူကအဲ့လိုမဟုတ်ဘူးတတိတံဝေကဖြစ်တာတတိတံဝေကဆိုတံဝေကဆိုတာတံဝေဂောတိတာဩတ္တပဉ္ဉာဏ်နဲ့သူကဉာဏ်နဲ့ရှင်ပြီးတော့ထိတ်လန့်တာထိတ်လန့်တာကြောက်ရွံ့တာတော့ဖြစ်တယ်သို့တော်လည်းပဲဒေါသနဲ့ကြောက်တဲ့ကြောက်နည်းမျိုးမဟုတ်ဘူးဉာဏ်နဲ့ရှင်တယ်လို့ဆိုတော့မဟာကုသိုလ်စ
ိတ်နဲ့ရှင်တာကုသိုလ်စိတ်နဲ့ရှင်ပြီးထိတ်လန့်တာတောင်းရတာဒါကြောင့်ဇံဝေကအစ်ဖြစ်သူဘာလို့ရမလဲဆိုတာသိရတယ်ဆိုရှေ့မှာတတိပါတယ်တတိတံဝေကဆိုတော့တွေ့ထားတယ်တတိဆိုတာဘာလဲဆိုကုသိုလ်တရားတွေအလုံးမရှိပြီးမယ်နော်အဲ့တော့သူကအဲ့ဒါကိုကြည့်လိုက်တာနဲ့သူလူသားမိခဲ့တယ်အဲ့ဒါကိုပြန်ဆင်ခြင်းမိတယ်တတိယမိတာနဲ့နော်တတိတံဝေကဖြစ်ပြီးတော့ဘုံတော့ပဋိပဋ္ဌာန်စိတ်တယ်မေတ္တာတွေပို့တယ်တရားတွေအကျဉ်းချုပ်ထရှိပို့တယ်ပရိသတ်တွေဝင်မှာပေါ့အဲအဲ့ဒါလိုအကြောင်းပြုပြီးတော့ဟိုဖြစ်သွားတဲ့ဟာမျိုးကိုပါရမနာအာယုံအားဖြစ်တဲ့ဟာကိုအကုဒုကကုဒုကိုခြေတွေ့ပြတယ်လို့ပြောတယ်အမြဲတမ်းတော့မရဘူးဒါတခါလေကြံပေါ့နော်ဒီလိုမျိုးလုပ်မယ်ဆိုရင်တော့ဖြစ်မယ်ဆိုရင်တော့ပေါ့နော်အဲ့တော့အကုဒုကကုဒုကိုခြေတွေ့ပြတာကအဲ့ဒါလိုအပိုင်းပေါ့နောက်သဘောတရားပိုင်းနည်းနည်းညင်ပြောမယ်အဲ့ဒါကလည်းဆိုတော့လူတယောက်ဟာဥပ္ပုဒ္ဒေပေါ့နော်ကျွန်တော်တို့တရားအထုတ်တယ်တော်တော်မှဖြစ်ပြီဆိုပါလေအရိယာနဲ့လည်းဝင်ပြီဝင်ပြီးတော့သူကဉာဏ်ရှင်16ပါးကုန်ပြီပေါ့နော်ဟိုဝက်တန်ဉာဏ်16ပါးလည်းပြီးသွားပြီဘာလာမလဲဆိုမဲ့ဉာဏ်ဖူဉာဏ်လာမှာပေါ့နော်ပြီးရင်ပစ္စဝကနဉာဏ်လည်းလာတယ်16ပါးရဲ့နောက်ဆုံးမှာပစ္စဝကနဆိုတာဆင်ကျင်တာဒါနိယမနေရာပေါ့နော်ဘာလို့ဆင်ကျင်လဲဆိုတော့တော်တော်မှဖြစ်သွားတဲ့ပုဂ္ဂိုလ်ကမဲ့ကိုဆင်ကျင်တယ်ဒီဝိသီတစ်ခုကြားတယ်စိတ် process တစ်ခုပေါ့နော်စဉ္တန်တစ်ခုစိတ်စဉ္တန်တစ်ခုဖူကိုဆင်ကျင်တယ်သူရတဲ့ဖူပြီးနေပြန်ကိုဆင်ကျင်တယ်ဒီနမောပြလေတဲ့နိမံပြုလဲပြီးရင်ပယ်တတ်တဲ့ကိလေသာကိုဆင်ကျင်တယ်ပြီးရင်ကြံရှိတဲ့ကိလေသာကိုဆင်ကျင်တယ်အဲ့လိုမျိုးဆင်ကျင်တယ်အဲ့လိုဆင်ကျင်တဲ့အခါကျတော့ဟိုတတ္တရပြီးတော့သရုပ်ထမှာပယ်တတ်တဲ့ကိလေသာကိုသောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကသူကကိလေသာအလုံး၆ပါးရှိတယ်ဘယ်ကိလေသာတွေငါမှမရှိတော့ဘူးလေဆင်ကျင်တဲ့ကအော်ဒိဋ္ဌိနဲ့ဝိသိကိစ္စတွေလည်းကိလေသာမရှိတော့ပါလားအပြည့်နဲ့ပယ်လိုက်တယ်ဒီတော့ချင်းချင်းခံရတဲ့အာယုံတရားကဒိဋ္ဌိနဲ့ဝိသိကိစ္စပေါ့နော်ပယ်တတ်လိုက်တဲ့ကိစ္စသူအစင်းနဲ့သူပေါ့နော်ဒီတော့အစင်းပထမဆုံးသင်ရတော့ဒိဋ္ဌိနဲ့ဝိသိကိစ္စအဲ့တော့အာယုံပစ္စည်းတရားကအကုသိုလ်တရားဒိဋ္ဌိနဲ့ဝိသိကိစ္စသူချင်းချင်းလိုက်တယ်လို့ဆိုတဲ့အခါမှာချင်းချင်းလိုက်တဲ့ဉာဏ်ကခုနကဉာဏ်16ပါးတဲ့ဉာဏ်ကကုသိုလ်တရားအကုသိုလ်ကိုအာယုံပြုပြီးတော့ကုသိုလ်တရားကြီးဖြစ်တယ်ကျွန်တော်ဒီလိုဖြစ်သွားတယ်အဲ့ဒါကခုနသဘောတရားပိုင်းပေါ့နော်ကြံကြည့်တဲ့ကိလေသာကိုဆင်ခြင်တော့လည်းပဲလောဘဒေါသမောဟမာနတိတိဝိသိကိစ္စတိနာဥဒိစ္စအာဟိတိကအနုတ္တပါဆက်ပါဒိဋ္ဌိနဲ့ဝိသိကိစ္စပယ်သွားပြီဆိုရင်ချွင်းသော၈ပါးငါမှကျင့်မှာသေးလားလို့ဆင်ခြင်တော့အဲ့ဒီ၈ပါးသောအာယုံပစ္စည်းတရားကလည်းအကုဒုဆင်ခြင်လိုက်တဲ့ဉာဏ်ကကုဒုအဲ့တော့အကုဒုရောအာရမဏအာယုံပစ္စည်းကဒီဘက်ကဆင်ခြင်လိုက်တဲ့ကုဒုကိုခြေပြုပြီးသားရအာရမဏပစ္စည်းနဲ့အကုဒုကကုဒုကိုခြေပြုပြီးတယ်ခုနကကတမျိုးအခုကသဘောတရားရဲ့တမျိုးတာဏမဒီလိုဖြစ်ရတဲ့အများကြီးရှိတယ်ဘုမဒိဋ္ဌိမသောကမင်းတို့တလူရင်းပြောတာပါထုတ်တတ်ကမြူမင်းတို့ဒိဋ္ဌိမသောကမင်းကြီးဆိုရင်သရူလာသူဘယင်ဖြစ်ဖို့ရေးပေါ့နော်ဒီယာဇပလင်ရင်ချင်းမှာရှိတဲ့အတားစီမှန်တရားကိုဒီကုန်ရှင်းခဲ့တယ်သူညီကိုလေးကိုသက်ကိုရောက်နေတော့အကုန်သူတက်ခဲ့တာများကြီးပဲဒါကအသောကမင်းကြီးကသူတမိုင်းတော့မကောင်းဘူးတိုးတော့ဒါလေးကိုအကြောင်းပြုပြီးတော့ဒီသူတဲ့အာဟုတုတရားလေးကိုအကြောင်းပြုပြီးဘယင်ဖြစ်သွားတဲ့အခါမှာသူတို့ကဝိတုတရားတွေငါတို့လုံမယ်လို့ဆိုတော့နောက်ဆုံးသာသနာပြုမင်းဖြစ်သွားတယ်။နောက်ဒီအာဟုတုကိုကြောက်ပြီးတော့လုပ်တာပေါ့နော်။ဟိုအဲ့တော့အာဟုတုကိုအကြောင်းပြုလာပဲ။ဒီဘက်ကကုတုတွေဖြစ်သွားတယ်။ဒုဋ္ဌကံဒီမင်းနဲ့ဒီတိုင်းပဲလေ။ဟိုခြေကလားတွေကိုတတ်ခဲ့တာအများကြီးပဲမလား။တတ်ခဲ့တဲ့အခါကျတော့သာသနာတော့တတ်တာပဲ။အဲ့ဒီအတွက်သူကဟိုပုဂ္ဂုဇ္ဇတွေဝိပိဒါတွေဖြစ်နေသူကရှင်းရတော့မဒုက္ခရောက်တော့အရမ်းတမတည်ကြီးကြောက်ပါကြွလာပြီးတော့အကျိုးကြောင့်ရှင်းပြရှင်းပြတော့မှသူဒီဘက်ကိုကောင်းမှုကုသိုလ်ကိုပြုလုပ်ပြီးတော့သာသနာပြုခြင်းဖြစ်သွားတယ်ပေါ့ဒါကသမိုင်းကျင်တာပေါ့ကျင့်ကြုံပြောတာပေါ့နောက်ဆုံးအနေနဲ့ conclusion ပြောမယ်ဆိုရင်တော့အကုဒုကကုဒုကိုဖြစ်တဲ့ဆိုတဲ့အခါမှာဟိုတတိပဋ္ဌာန်တရား၄ပါးနဲ့လည်းသူကတတိပဋ္ဌာန်ထဲမှာတမ္ပဋ္ဌာန်ခေါ်တာပေါ့ဒီတရားတတိပဋ္ဌာန်၄ပါးပြီးတမ္ပဋ္ဌာန်တမ္ပဋ္ဌာန်တရား၄ပါးနဲ့လည်းသူကညီညွတ်ပါတယ်ဟိုဖြုတ်ခွင့်မရှိဘူးတော့မဟုတ်ဘူးပေါ့ညီညွတ်တယ်ဆိုတာလည်းတမ္ပဋ္ဌာန်၄ပါးဆိုတာမဖြစ်သေးတဲ့အာဟုတုတရားတွေကိုမဖြစ်စေခြင်းကအာထုတ်တဲ့လုံလောက်လေးရပေါ့။ပါဠိလိုပြောရင်တော့အနုပါဏနာပပကနဲ့အနုပါဒါယဝါယမောအာဟုတုပါ။ပြီးရင်ဖြစ်ပြီးသောအာဟုတုတရားတွေကိုပယ်တတ်စေခြင်းကသုဒ္ဓအာထုတ်တဲ့လုံလောက်လေးရ။သမောဋ္ဌံကဝရိယကိုပြောတာ။အဲ့တော့ဥပ္ပန္နံပပကနံပဟာနာယဝါယမောဖြစ်ပြီးတဲ့အာဟုတုတရားတွေကိုပယ်ဖို့မဖြစ်သေးတဲ့အာဟုတုတရားတွေကိုမဖြစ်စေဖို့သုဒ္ဓလုံလောက်ပြုတဲ့သမောဋ္ဌံတရားနှစ်ပါးရှိတယ်။အာဟုတုဘက်မှာကုသိုလ်ဘက်မှာလည်းနှစ်ပါးရှိတယ်။မဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်စေခြင်းမှာပေါ့အနုပါဏနဲ့ကုသလနဲ့ဥပါဒါယဝါယမောပြီးတော့ဖြစ်ပြီးသားကုသိုလ်တရားတွေကိုတိုးပွားစေဖို့ပေါ့ကာမကုသိုလ်ကနေမဟာကုမဟာဘာနေလောကီလောကုတ္တရာပေါ့နော်အဲ့တော့ဖြစ်ပြီးတဲ့ကုသိုလ်တရားဆိုဥပါဏနဲ့ကုသလနဲ့ဘညောပါဝါယဝါယမောနှစ်ခုနှစ်ခုတည်းရှိအဲ့ဒီတည်းမှာအကုသိုလ်ဘက်ကနှစ်ချက်မှာဒုတိယအချက်ဖြစ်တဲ့ဖြစ်ပြီးသောအကုသိုလ်တရားတွေကိုပယ်တတ်စေခြင်းမှာဆိုတဲ့ဒုတိယတမပ္ပဏနဲ့ကိုက်ကြည့်တယ်အကုသိုလ်ကိုအကြောင်းပြုပြီးကုသိုလ်ဖြစ်တဲ့နော်ဖြစ်ပြီးတဲ့အကုသိုလ်တရားတွေကိုပယ်တတ်စေခြင်းကအကျိုးပေးခွင့်မရအောင်မလုပ်လဲဆိုကုသိုလ်တရားတွေလုပ်ကြရတယ်အဲ့တော့ကုသိုလ်ဆိုတာကပယ်တတ်သော
တရားဟုတ်ကဲ့အာဟုဆိုတာပယ်အပ်တော်တရားနော်အဲ့ဒီပယ်အပ်တော်တရားကိုပယ်ဖို့အတွက်ဘယ်ဟာပယ်နိုင်လဲဆိုတော့ပယ်တတ်တော်တရားဖြစ်တဲ့ကုသိုလ်ကသာပယ်နိုင်အဲ့တော့ကုသိုလ်တွေများများလို့ပုံပဲပေါ့နော်အဲ့တော့ကုသိုလ်ကြောင့်ကုသိုလ်ဖြစ်တာရှိသလိုအာဟုတို့အကြောင်းပြုပြီးတော့ယံကာကုသိုလ်တွေလည်းဟိုအကျိုးတွေလည်းဖြစ်တယ်အာရမဏပစ္စည်းနဲ့ကျေးဇူးပြုတယ်အာဟုဒလာအာဟုဒလာဓမ္မအာဟုဒလာဓမ္မတာဥပနိဒိယဖြစ်စေနာဖြစ်စေရောတဲ့ဥပနိဒိယမှာတော့ဟိုဒါကတော့အများနားလည်အောင်ပြောတာဥပနိဒိယမှာ၃မျိုးရှိတာဟုတ်အနန္တရူပနိဒိယပကတိဥပနိဒိယအာရမဏဥပနိဒိယအနန္တရူပနိဒိယတော့မရဘူးအာဟုဒဝနိကုသိုလ်အနန္တပစ္စည်းနဲ့တော့မရအောင်ကျန်တဲ့ခုနပြောတဲ့အာရမဏဥပနိဒိယတွေပါလေတော့ရတယ်ပေါ့နော်ဒါကတော့အစာဖြေနဲ့ဆိုရင်ဝမ်းသာကိုရှိနေပိုလေးတာနဲ့ပေါ့နော်ခုနပြောတာကတော့ရှင်းလင်းအောင်ဥပမာလေးနဲ့ပြောတာပါအာဟုဒုပြုလို့ဒီကုသိုလ်လည်းကျုပ်ကရှိတယ်လို့အားနေနေမှာပေါ်ပြထားပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဒီဒုတိယမိကုံးလေးကိုပေါ့နော်ပြောချင်ပါတယ်။သူကတော့ဒီကြောက်ပတာမျိုးမှနေတဲ့ဥလာအောင်နဲ့ဥမျက်မောင်တို့ပေါ့နော်သူတို့နှစ်ဦးကမိထားပါ။ဆရာခင်ဗျားတရားပြဆရာတို့ကယုံဉာဏ်သင်္ခါရအလုံးကိုမရှုမမှတ်ဖဲနဲ့ယုံဉာဏ်သင်္ခါရတို့ရဲ့ထွံ့ညောင်ရာနိဗ္ဗာန်ကိုသိနေရမယ်လို့ဘုရားရှင်ကဟောတော်မူတယ်ဆိုပြီးတော့ဒီတိုင်းကျင့်ကြံအားထုတ်ခိုင်းပါတယ်တဲ့။ပြီးတော့အဲ့ဒီဒီတရားဟာအင်္ဂုတ္တပါဠိတော်တတိယအတွဲနိတယဝတ်မှာပါတဲ့နန္ဒတိကာရတုတ်ကိုထုံလုပ်ပြီးတော့ပြောတယ်ဆိုပြီးတော့ကျန်းကန်တဲ့ညီရောင်ချောင်းကိုလည်းကျင်ညာပြီးတော့သူကပြောပါတယ်တဲ့အဲ့တော့ကျွန်တော်တို့လက်လမ်းမမီနားမလည်တာမို့လို့ဒီချောင်းရာကဒါမှန်မှန်ဆရာအနေနဲ့ရှင်းပြပေးပါအောင်ဆရာတဲ့ကျေးဇူးတင်ပါတယ်ဆိုပြီးတော့သူကမိထားဖြစ်ပါတယ်ဆရာဥပဒနာတရားအထုတ်တဲ့ပုဂ္ဂိုလ်တွေနဲ့စတဲ့ပြဿနာမျိုးပေါ်ပါလေဟုတ်ကဲ့ဆရာအဲ့ဒါကိုသုံးတပီပြောရရင်တော့နံပါတ်1ချက်ညွှန်းထားတဲ့ဒုက္ခမှန်တယ်သို့တော်လည်းပဲကျင့်တဲ့အနေနဲ့ပြန်ညွှန်းတာတော့လွဲနေတယ်။နော်ကျွန်တော်တခေါက်ပြန်ပြောပါမယ်။ညွှန်းထားတဲ့သုတ်ကတော့မှန်တယ်။ဘုရားကပြောတဲ့ဘုဒ္ဓဘာသာတော်လို့နော်နေတရားဝတ်လို့ပေါ့နော်တတရားထောက်တဲ့လို့မနတိကရံတို့အဲ့ဒါတည်းကမှန်တယ်ပြန်ပါလား။ဟုတ်ကဲ့။အဲ့ဒီမှန်တဲ့သုတ်ကိုပဲကျင့်တဲ့အနေနဲ့သူကပြန်ညွှန်းပြီးတော့ယောဂီတွေကိုကျင့်ခိုင်းတာလွဲတယ်။လွဲနေ။အဲ့တော့သူတို့ကလည်းလိုများ။ဟုတ်ကဲ့။ယောဂီဥပမာနဲ့ပြောရင်အဖြေမှန်တဲ့တွင်းင်းလွဲနေတယ်။လူရောက်ကုန်တဲ့ချန်တခုကိုသွားပြီးတော့နွားကြီးခိုင်းနေတော့အကောင့်တရားရှိတယ်လို့ဖြေတယ်။ဘယ်လိုယူခဲ့လဲဆိုတော့နွားချူကြီးအလုံးပေါင်းပြီးနှစ်နဲ့စားခဲ့တယ်ပြောတယ်။တာမန်အားဖြင့်ကြည့်ရင်တော့အစ်မမြင်တယ်လို့ပါလို့လို့ပေါ့။အဖြေကတော့မှန်တယ်တရားမှန်တယ်။တွက်နီးမှန်။ဘာလို့လဲဆိုတော့နွားဆိုတဲ့သဘာဝကဂျုံမပေါက်သေးတဲ့နွားတွေတကောင်တည်းပါရင်သူ့တွက်နီးလွဲတော့မယ်။ဟုတ်ကဲ့ဆရာ။တချောင်းကျိုးနေတဲ့တကောင်တည်းပါရင်လွဲတော့မယ်။အခုနီးရလဲအဲ့ဒါလိုဖြစ်နေတယ်။ဟုတ်ကဲ့။သူပြောတဲ့ညွှန်းလဲရတဲ့သုတ်ကမှန်တယ်။တို့တယ်အဲ့ဒါကိုကျင့်စဉ်လို့ဆိုပြီးတော့ကျင့်နိုင်တာလွဲတယ်အမှန်ကကျင့်စဉ်မဟုတ်ဘူးအဲ့ဒီတော့ဖြစ်စဉ်အဲ့တော့သာသနာမှာဖြစ်စဉ်ရှိတယ်ကျင့်စဉ်ရှိတယ်ပုံစဉ်ရှိတယ်ပယ်စဉ်ရှိတယ်ဟောစဉ်ရှိတယ်အစဉ်၅ခုရှိတယ်ပေါ့နော်အဲ့တော့အခုငါခေါ်တဲ့တော့ဖြစ်စဉ်ကိုခေါ်တာကျင့်စဉ်မဟုတ်ဘူးအဲ့တော့အဲ့ဒီတော့ကိုကျွန်တော်ကြည့်လိုက်တာကျင့်ရတာအဲ့ဒီတော့မှာပါလဲလို့ဆိုတော့မနတိကာရတော့ပြောရှိတယ်မြတ်စွာဘုရားရှင်ကိုအရှင်အနန္ဒာကမေးလျှောက်တယ်ဘုန်းတော်ကြည့်အောင်လည်းမြတ်စွာဘုရားရဲ့သက္ကုတ္တဒါကနာစေမကာယလို့ခေါ်တယ်ပဒါရယုံ၅ပါးရူပယုံတတ္တယုံကန္တယုံသာတယုံဘုဒ္ဓဘာယုံခေါ်တယ်အာယုံ၅ပါးဓာတိ၄ပါးပြီးတော့အာယုဝဇန်၄ပါးပြီးတော့ဤလောကအခြားလောကနိယသီရနာသာအတွေ့အရောက်ရှိအရှာဖွေရစိတ်နှလုံးလုံးနဲ့စုံစမ်းအပ်တဲ့အာယုံတစ်ခုခုပေါ်မှာမပြုတ်ပဲနဲ့အဲ့ဒီအာယုံဒီမှာစိတ်နဲ့အာယုံမပြုတ်ပဲနဲ့တမာတိတရားရရှိတယ်လို့ဆိုတာဟာဖြစ်နိုင်မှာမလားလို့မေးလျှောက်တယ်ပြန်ဆိုတယ်ဟုတ်ကဲ့ဒါတော့ပြန်ချင်အောင်ပြန်ကြည့်တယ်အနန္ဒာတဲ့ဒီသာသနာတော်မှာနိဗ္ဗာန်ဒီငြိမ်းရည်နိဗ္ဗာန်ဒီမုံမြတ်တန်ဆင်ကြီးလို့အမတ်တင်ညာရှိတော့ယဟန်ဒီရဲ့ဘုနဲ့ဟာပြန်ပြောတယ်ဟုတ်ကဲ့သဘုဒ္ဓါသောတာပ္ပဒါတာကာဏပ္ပဒါတာဇိဝပ္ပဒါတာကာယပ္ပဒါတာလို့ဆိုတဲ့ပ္ပဒါတာဟု၅ခုပေါ့နော်ရဲ့စိနာနာရီယာကိုဆိုတော့ပဒါရယု၅ပါးပေါ့ဟုတ်ကဲ့အရှင်းအတန်အနှံ့ရတာပြည့်ကြည့်ကြရလို့ဆိုတဲ့အာယု၅ပါးပေါ့ပြီးရင်ပထဝီအာဝတ္တိသောဝါယောဆိုတဲ့ဓာတ်ကြီး၄ပါးပေါ့ခုနအရှင်းအနန္တမပြည့်တယ်လို့ပဲဟုတ်ကဲ့ပြီးတော့အာဂတနိန္ဒဝိညာဉ်နိန္ဒအကိဉ္စဉ္ညာနိဝတ္တဉ္ညာလို့ခေါ်တဲ့အာယုပါဇံ၄ပါးပြီးရင်ဤလောကနဲ့ခြားလောကပြီးရင်ဉာဏ်ရတွေ့ရသိရနာဟဟလားဟိုကြံစီအယခုဘဝနောက်ဘဝပေါ့နော်အခြားဘဝပြီးတော့စိတ်နဲ့စုံစမ်းအပ်သောအာယုတစ်ခုအာယုတရားတွေပေါ်မှာမနတိကာရနှလုံးမသွင်းမဲ့နဲ့တမာတိဖြစ်တယ်ဆိုတာရှိနိုင်တယ်လို့ပြချင်းဖြစ်တယ်။အဲ့တော့ဒီအမေးပြေတရားဒါပဲမနတိကာရဆိုသို့တော်ကျွန်တော်တို့ကဘုရားရှင်ရဲ့တရားတော်တွေကိုချင်းကတ်တဲ့အခါမှာလေ့လာတဲ့အခါနာယူတဲ့အခါမှာဘုရားရှင်ဟောတဲ့ဤတွေရှိတယ်ဗျာ။ဟုတ်ကဲ့အဲ့ဒါကဤတတ်ထန်ဤတို့
နိယထနိနိဒထနိဆိုတာကဓာတ်ရိုက်ပေါ်တာနိယထဆိုတာဆောင်းပေါ်တာโอเคဒါဒီကိုကျွန်တော်တို့နားလေဓာတ်ရိုက်ပေါ်တာရှိတယ်ဆောင်းပေါ်တာရှိတယ်တချို့ဆိုရင်ပုဂ္ဂိုလ်တ attva ဇယအထာကိုကြည့်ပြီးခေါ်တာရှိတယ်ပုဂ္ဂိုလ်ဇယတချို့ကြတော့ဘယ်ပုဂ္ဂိုလ်မှမကြည့်ပဲနဲ့သဘာဝသက်သက်ကြီးခေါ်တာရှိတယ်ဒါဒီကိုနားလေပေါ်တယ်အဲ့တော့ဒီတုတ်တံကိုပြန်ကြည့်လိုက်ရင်မေးတာဘယ်လိုလဲဆိုရှင်းအောင်လား။ဘသူ့အတွက်လဲဆိုသူ့အတွက်သူမေးတာ။အများအတွက်မေးပြရအောင်။သူ့အတွက်သူမေးတာရှင်းအောင်လားရဲ့အရှင်တန်းကိုကြည့်လိုက်ရင်ရှင်းအောင်လားသောတာပန်။ဒါကလက်စွာဘုရားရှင်ကသောတာပန်နဲ့လိုက်လျောညီချွေတဲ့အဖြေကိုပြန်ဖြေတယ်။ပြန်ဖြေလိုက်တယ်။ဖြေလိုက်တဲ့အခါမှာခုနပြောသလိုအခြားခန္ဓာကိုယ်နဲ့အာယုံပြုဖို့အာယတနာနဲ့တာဝန်ပြုဖို့ဓာတ်နဲ့အာယုံပြုဖို့ပေါ့နော်။ဓာတ်16ပါးနဲ့18ပါးနဲ့အာယုံပြုဖို့ပေါ့။အဲ့ဒီဘယ်လိုမှအာယုံပြုမယ်နဲ့ဤလောကအခြားလောကပရလောကနောက်ဆုံးအချက်ပြောရင်တော့ယူလောကကလွန်သွားတယ်အာကာသဉာဏ်သာဝိညာဉ်အကိဉ္စဉာဏ်နေဝတ္တဉာဏ်သာနံလောကကိုအဲ့ဒီလောကတွေကနေလွတ်ပြီးတော့အာယုံမပြုတ်ပဲနဲ့နှလုံးမသွင်းပဲနဲ့အနတိကာရဆိုသမာဓိဖြစ်တယ်ဆိုတာရှိတယ်လို့ပြောတဲ့ဟာကသောတာပန်ဒီမာသာလေအဲ့ဒီယုံနဲ့ဓမ္မသင်္ခါရတွေကိုလွတ်ပြီးတော့နိဗ္ဗာန်ကိုဆင်ခြင်တဲ့အာယုံပြုတ်နိုင်တဲ့စိတ်ရှိတယ်အဲ့တော့သောတာပန်ဒီနဲ့ကိုက်ညီတဲ့အခါကိုပြောလိုက်တာအဲ့တော့ကျွန်တော်တို့ကဒီမှာသိရမှာကခုနပြောတဲ့ဥမဓမ္မပဒရှိတယ်ပေါ့ဗျာဒါဇယဉ္ဇာနဲ့ကြည့်ခေါ်လိုက်တော့ပေါ့ကုသိုလ်နဲ့အကုသိုလ်ရှိတယ်ကုသိုလ်တရားတွေကသာယဝအနုပါရင်းတွေတော်လေးသူနောက်ကိုအရေးပေါ်မှာလိုက်တယ်အကုသိုလ်တရားတွေကသက္ကံဝဝဟတောပတ္တံလဲဆွဲသွားသောနွားနောက်ကိုလဲပင်းကြီးချက်ချက်မပေါ်လိုက်တယ်လို့ကတ်လိုက်တယ်လို့ပြောတယ်ဟုတ်ကဲ့အဲ့ဒီတရားတွေကိုထဲရဲ့ယူရင်တကောက်ကောက်မပြတ်အပြတ်မရှိဘဲနဲ့လိုက်နေတယ်ဆိုသတ္တရတိရှိတယ်ဉာဏ်ရောက်တယ်အမှန်တော့အဲ့လိုတောက်တောက်လိုက်တာမဟုတ်ဘူးအတောင်းကျိုးတော့ဆက်တာလို့သိရင်သတ္တရဥစီတာဖြစ်ပြီအဲ့ဒါတွေကိုသိဖို့လိုရတဲ့အထာကရာလို့ပါလို့လို့ဒါကြောင့်ပါဠိတော်တစ်ခုနဲ့ကြည့်မျိုးမျိုးပဲနဲ့အထာကရာကိုနားမလည်ဒီကဒီကကိုနားမလည်တဲ့အနုဒီတာအဲ့ဒါမှနားမလည်အခုဒီကဆရာတော်ဘုရားကြီးကြံတတ်ကြည့်ကြည့်ရှိတယ်ဒီလိုမျိုးအာသရိယဝါဒကိုအဲ့ဒီလိုမျိုးနေမေးရတယ်အဲ့တော့ဓမ္မပဒမှာဟောတယ်မြတ်စွာဘုရားရှင်အဖေနဲ့မိကိုတတ်ရမယ်ဘယင်နှပါ့ကိုလည်းတတ်ရမယ်အမှန်တဲ့တိုင်းဒီကိုလည်းလုပ်ကြရမယ်ဒါမှချမ်းသာမယ်လို့ခေါ်တယ်ပါဠိတော်ကြီးလိုခေါ်တယ်ဒါကိုတိုင်းရဲ့ယူရင်ကျိုးရိမ့်မဲ့မှာပေါ့နော်ဒါအထာကရာကပြန်ရှင်းပြတယ်မိဘနှစ်ပါးကိုတတ်မယ်ကတတ်ရမယ်လို့ဆိုတာတဏှာနဲ့မာနကိုတတ်ရမယ်ဘယင်နှစ်ပါးကိုတတ်ရမယ်လုပ်ကြရမယ်ဆိုတာကသတ္တရာတိကြီးနဲ့ကုသရာတိကြီးကိုပြောတယ်အမှန်တဲ့တိုင်းဒီကိုလုပ်ကြရတယ်ဆိုတာကနန္ဒီရာကနဲ့အာယတန12ပါးကိုပြောတယ်အဲ့တော့အထာကရာရဲ့ဂျူးနဲ့အော်ဒါဆောင်ဟောတဲ့တရားပဲလို့သိရတယ်ပေါ့နော်ဒီမှာလည်းပဲကျွန်တော်ပြောပြီခုနကရှင်အနန္ဒာကမေးတယ်ဘုရားကဖြေတယ်။သောတပန်နဲ့လက်ရုံးညီထွေတဲ့တရားကိုဖြေလိုက်တဲ့အတွက်ပါဠိတော်တန်တရားကြည့်ရင်တော့ဒီတိုင်းပဲတမန်ကြီးရမယ်။ယုံနဲ့ဓမ္မသင်္ခါရကိုအာယုံမပြုတ်ပဲနိဗ္ဗာန်ကိုမှတ်နေရမယ်သိနေရမယ်လို့ခုနတရားပြဆရာပြော။အဲ့ဒါချော်သွားတယ်။အထာသာကပြောနေတယ်လို့ဆိုတော့အထမေပစ္စဝကဏကတိတာလို့ပြောတယ်။အဓိပ္ပာယ်ကတော့နိဗ္ဗာန်ကိုတဖန်ပြန်ဆန်ပြန်ဆင်ခြင်းနဲ့ဒီဆိုကနာပေါ့နော်ကျန်ဆင်ခြင်းနဲ့ဉာဏ်မှရှင်နေတဲ့သမာဓိလိုပဲအဲ့တော့နိဗ္ဗာန်ကိုတဖန်ပြန်ဆင်ခြင်းနဲ့ဆိုတာသောတာပန်အတွင်းဉာဏ်နဲ့ပုဂ္ဂိုလ်ရဆင်ခြင်းလို့မရဘူးဘုရားသခင်တို့ကိုကြိုက်တဲ့လောက်အာယုံပြုပန်းမှန်တိုင်းမှတ်တိုင်းသိတိုင်းပြုလို့လို့မရဘူးအကယ်၍ဘုရားသခင်တို့ကနိဗ္ဗာန်ကိုယုံနဲ့ဓမ္မတွေကိုမရှိဘဲနဲ့အာယုံပြုတဲ့သိတဲ့မှတ်တဲ့ဆိုရင်အဲ့ဒီနိဗ္ဗာန်ဒီနိဗ္ဗာန်အစင်မဟုတ်ဘူးခုနကတရားပြောတရားဟောတရားပြဆရာပြည့်ဝင်လာတဲ့နိဗ္ဗာန်အတုပဲဖြစ်နေမယ်အဲ့တော့အဲ့ဒီနိဗ္ဗာန်အတုကိုအာယုံပြုပြီးတော့လုံနေတယ်လို့ဆိုရင်လည်းအမှန်တရားမတွေ့နိုင်ဘူးပေါ့နော်။ဒါကြောင့်ဖြစ်စဉ်တစ်ခုခန္ဓာတိပဲဖြစ်စေ၊စာတိပဲဖြစ်စေအခုတော့စာတိဆိုပြီးကြံ့ညွတ်တာပေါ့နော်။စာတိပဲဖြစ်စေခန္ဓာတိပဲဖြစ်စေဒေသနာတော်နဲ့ညှိရတယ်။ဒေသနာဆိုတော့ခုနပြောတဲ့ပါဠိတော်ထာတဲ့ဒီကနေကြည့်တယ်။အဲ့တော့သဘောတရားတစ်ခုကအချင်းစဉ်တစ်ခုဟာဒေသနာတော်နဲ့မညီဘူးဆိုရင်အဲ့ဒါဒီဓမ္မမဟုတ်တော့ဘူးအတ္တမဝါဒ။ဒီဓမ္မအဓမ္မဝါဒတွေဒီဘက်လိုက်သက်ဆိုင်ရသိရင်တာမြင်ပြိပင်ရင်ခံရတတ်ပါတယ်။ဒါကြောင့်ဒီကုန်းချုပ်ရင်ခုနကညွန့်တဲ့သုတ်ကမှန်တယ်။ကျင့်စဉ်အနေနဲ့ကျင့်ခံရတာကလွဲနေတယ်အမှန်ကဒါကဖြစ်စဉ်ပမာဖြစ်လေဆိုရင်သောတာပန်တို့မှာအနည်းဆုံးသောတာပန်တွေမှာလည်းဖြစ်တဲ့ဖြစ်စဉ်ကိုဟောနာတာဖြစ်ပါတယ်လို့တက်ပြီးပြောပါမယ်။ဟုတ်ကဲ့ပါဆရာ။ကျေးဇူးများလေးတင်ပါတယ်။ဟုတ်ပါဘူး။ဟုတ်ကဲ့ပါရှင်အခုဆိုလို့ရှင်လည်းကြည့်ရှုအားပေးကြရတဲ့မြို့သားပြည်သူများအနေနဲ့လည်းဒါသိရှိလိုကြတဲ့မင်းခွန်းတွေကိုနားဆင်ပြီးလို့ပေါ့နော်ဒါကျင်းတတ်လိမ့်မယ်လို့ယုံကြည်မိပါတယ်ရှင်ဒါကြောင့်ဒီလိုမျိုးမင်းခွန်းတွေကိုပေါ့နော်အခုလိုမျိုးပြည့်ပြည့်စုံစုံနဲ့ဖြည့်ကြပေးသွားတဲ့ဆရာကိုလည်းသမလို့စကန်အပ်လို့ဒီ channel နဲ့ကျေးဇူးအထူးပဲတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာ